မင်္ဂလာပါဆရာမင်္ဂလာပါညီလေးဟုတ်ခုရပိုင်းတွင်ရိုဒီတရုတ်နိုင်ငံရဲ့ဝင်ကြီးဝမ်ကြီးကနေပြီးတော့เนาะမင်းအောင်လာရင်ပန်းရွှေတို့စစ်ဘုံချုပ်အဟောင်းတွေကိုတွေ့သွားရတယ်ပတ်သက်ပြီးတော့ကိုတို့တိုင်းမှာဆွေးနွေးကြတာပေါ့အာဟုတ်ကဲ့ဆရာကြီးဒါကတော့လူတွေကြားထဲမှာဒါလှုပ်လှုပ်ခက်ခက်ဖြစ်နေတယ်ဗျာတရုတ်ဆိုတာတည်တဲ့အတိုင်းကျွန်တော်တို့အင်ဒီဂျင်းနိုင်ငံအင်အားကြီးနိုင်ငံဟုတ်တယ်မလားသူလာပြီဆိုတော့ကဘာများပြောသွားလဲပေါ့เนาะလူတွေအကုန်လုံးသိချင်းကြတယ်အဲ့တော့ဒီလက်ရှိပေါ့เนาะဒီတရုတ်ကမြန်မာနိုင်ငံကိုမလာခင်အရင်တော့တရုတ်ရဲ့လူလာချက်တွေရှိတယ်အဲ့ဒါဘာလဲဆိုတော့သူတို့ကဟိုပြောမယ်ဆိုသူကဒီလူကြီးတယောက်အနေနဲ့သူပြောမယ်ဆိုတော့လက်ရှိမြန်မာနိုင်ငံရဲ့အရေးတွေကိုသူကဟိုစစ်တပ်ကိုနိုင်ငံရေးဖယ်ပေးပေါ့နော်ပြီးလို့ရှိရင်ဒါအချင်းကြနေတဲ့ဒေါ်ဆန်းစုကြည်တို့အဖွဲ့တွေကိုဒါလွတ်ပေးလွတ်ပေးပြီးတော့ဒါရုပ်ောက်ပဲပြန်လွတ်ပေးပေါ့ဒါတွေပြောထားတယ်နောက်တစ်ခါကျတော့ဒါတရုတ်ရဲ့ဒါ pipeline တွေ pipeline တွေတဘာဝတမွေတို့ဘာတို့ကိုထိန်းသိမ်းဆောက်ရှောက်ပေးနောက်ပြီးလို့ရှိရင်အေးပေါ့အဲ့ဒီကိစ္စတွေအဓိကပြောတာပေါ့နော်အပြောတဲ့နေရာမှာကျွန်တော်တွေးရတော့ဆိုစစ်ကောင်စီပေါ့နော်မင်းအောင်နိုင်ကတော့ဒီတီဟောပေါ့ရွေးကောက်ပဲလုတ်ပြီးမယ်ဆိုအတန်ကောင်းဖြစ်တယ်ဒါပေမဲ့လက်တွေမှာအခုချိန်ကြီးသူလုတ်ပြနိုင်တာတခုမှမရှိသေးဘူးဆရာကြီးလည်းသိပါတယ်မှန်ပါတယ်အဲအခုချိန်ကြီးမြို့ပေါင်း88မြို့သာတော်လိုင်းတက်ဖွဲ့တွေတင်သွားသူဘာမှမလုတ်နိုင်သေးဘူးနောက်တစ်ခုကတရုတ်ရဲ့ဒါတဘာဝတငွေတို့ဒါလက်ရှိပေါ့နော်တရုတ်ရဲ့ဒါသူ့ရဲ့ဒီစက်ယုံတွေလုတ်ယုံတွေကိုကောက်ွယ်ပေးနိုင်လားဆိုတော့လေစက်ကစားမကောက်ွယ်ပေးနိုင်ဘူးဘာလို့လဲအနည်းဆုံးဆိုအခုကျွန်တော်ဒီရက်ထဲမှာဆိုတကောင်းနေကစက်ယုံတော်လိုင်းတက်ဖွဲ့တင်လိုက်တယ်ဘာမှမလုတ်ပေးနိုင်ဘူးအဲ့ဒီလိုအရှင်နေမှာမှဘာဖြစ်သွားလဲဆိုတော့စကားစကားလက်ရှိရှမ်းမြောက်စစ်စင်ရေးနဲ့ပတ်သက်ပြီးတော့သူကဒီတရုတ်ဟိုပါဘောနော်ဒီတရုတ်မုံဒီရေသူတို့ဆန္ဒတွေပြကြတယ်ဆန္ဒတွေပြကြတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အဲဘာတွေများဆွေးနွေးသွားလဲဘောနော်ဒီလိုမျိုးအဲ့ဒါကျွန်တော်တွေးစရာရှိတယ်အဲ့တော့ကျွန်တော်ပြန်ကြည့်ရရင်စကားစကားရွေးကောက်ပွဲလည်းဘာမှမလုပ်ပေးနိုင်ဘူးနောက်ပြီးတော့တရုတ်ရဲ့အကျိုးစီးပွားကိုလည်းတိတိယောက်ကောက်ွယ်ပေးနိုင်တာမရှိဘူးအဲနောက်တစ်ခုကကြတော့အဲဒီလာသွားတဲ့ဒီတရုတ်မြန်မာဒီမုံဒီရေဘောနော်လှုပ်သွားတဲ့ကိစ္စသူတို့အရန်မုံတယ်အဲ့ဝန်ကြီးလာတော့ဆိုအဲ့ဒီကိစ္စကိုအဓိကပြောသွားတယ်ဒီတရုတ်မြန်မာမုံဒီရေးပေါ့နော်အဲ့ဒါလုံစော်တာတွေကိုဟိုသူတို့အနေနဲ့ကန့်ကွက်ကြောင်းပေါ့နော်နောက်တစ်ခုကကျတော့တရုတ်မြန်မာဒါတောင်ဝေးပိုက်လိုင်းအနေနဲ့ပတ်သက်ပြီးတော့ဒါတိုးမြင့်ပြီးလှုပ်ဆောင်သွားမယ်ပေါ့ဒါတွေကိုအဓိကပြောဒီနှစ်ချက်ကိုအဓိကပြောသွားတာတွေ့ရတယ်အဲ့တော့အဲဒါတွေကိုအဓိကပြောသွားဆိုတော့ဆရာကြီးကဘယ်လိုမြင်တော့တရုတ်ကမြန်မာဒီလက်ရှိစစ်ကောင်စီနဲ့အဲသူတို့ရဲ့သဘောထားဆရာဘယ်လိုမြင်လဲဒီစပြီးတော့အာဏာသိမ်းမှုဖြစ်စေနောက်ပိုင်းပေါ့နော်နောက်ပိုင်းမှာပဲကိုတို့ဒီလေတက်နဲ့ပတ်သက်တဲ့တရုတ်စစ်လက်နဲ့ပစ္စည်းတွေထောက်ပံ့ပေးတာတွေရောင်းဝယ်ပေးတာရောင်းတာတွေရှိတယ်အဲအဲ့နောက်မှာခုနလို drone နဲ့ပတ်သက်တဲ့ဟာတွေကိုပဲတရုတ်နိုင်ငံနေပြီးတော့ဒါစစ်တပ်ကိုရောင်းချတာတွေရှိတယ်ပေါ့နော်ဟိုဒီခုဆိုရင်ဒီလေဒေါ်လာနဲ့ကာလာ3နှစ်ရှိနေပြီပေါ့နော်3နှစ်အတွင်းမှာပဲဒီတရုတ်ကလာတွေ့လို့ရှိရင်ဒီစစ်ကောင်းဆောင်အနေနဲ့ပဲလာလာတွေ့တာမျိုးပေါ့လာလာတွေ့တာမျိုးဖြစ်လာတယ်အခုဒီဘလိုပဲလာတွေ့တွေ့ပေါ့နော်ကိုတို့တော်လိုင်းရဲဘော်တွေကအခုညီလေးရှိမှပြောခဲ့တယ်လို့ပဲမြို့ပေါင်း88မြို့လို့ပါတော့တိမ့်ပိုက်ပြီးတဲ့နောက်ပိုင်းမှာဒါတရုတ်နိုင်ငံပိုင်ပေါ့နော်စီးပွားရေးလုပ်ငန်းတွေတော်တော်များများပါဟုတ်ပေါ့နော်အခုကိုတို့တော်လိုင်းရဲဘော်တွေရဲ့လက်ထဲကိုရောက်လာတော့မယ့်အခြေအနေမျိုးဖြစ်လာပြီပေါ့အခြေအနေမျိုးဖြစ်လာတဲ့ခါမှာတရုတ်ကသူ့ရဲ့စီးပွားရေးထိခိုက်မှာဆိုလို့ဒါစစ်ကောင်းဆောင်တွေကိုလာကာဝယ်ခိုင်းဖို့လည်းဖြစ်တယ်ပေါ့နော်ဒါပေမဲ့လည်းစစ်ကောင်းဆောင်တွေအနေနဲ့ဒီတရုတ်စီးပွားရေးကိုမကာကွယ်နိုင်တာဟုတ်တော့တွေ့တော့တွေ့ရတယ်ပေါ့နော်ကိုကတရုတ်ကိုဘာဟိုဘာပြောချင်လဲဆိုတော့ကိုကဒီစစ်ကောင်းဆောင်နေအပြင်ပေါ့နော်ဒါအခုကိုတို့ဟိုတော်လန်အစိုးရဖြစ်တဲ့ IND အစိုးရလည်းလည်းထိတွေ့မှုများများလှုပ်နေပိုကောင်းနေလို့ကိုကမြင်တယ်ပေါ့နော်အဲ့ဒါမှအဲကိုတို့ရဲ့ပြည်သူလူထုရဲ့ဒီတော်လန်အစိုးရ IND နဲ့တွေ့မှသာကိုတို့ရဲ့ပြည်သူတွေရဲ့ဟိုဘောပေါ့နော်စိတ်နေစိတ်ထားပါလားအတန်ပေါ့ပြည်သူအတန်ပေါ့နော်ပြည်သူအတန်တွေကိုဒါဟိုတရုတ်ကပုံမြင်မယ်လို့ထင်တယ်ပေါ့နော်အဲ့ဒါအောင်မှာကိုတို့ပြည်သူလူထုကိုခုနလိုဘယ်လိုပြောမလဲဥပိ္ပခါပြည့်ပြုတ်ပြီးတော့မှခုနလိုစစ်ကောင်းဆောင်နဲ့ပဲတွေ့မယ်ဆိုရင်တော့ရှေ့ချောက်ကတရုတ်အနေနဲ့ကဟိုရှင်နေမကောင်းပေါ့နော်စီးပွားရေးတရုတ်မြန်မာနိုင်ငံထဲမှာရင်းနှီးမြှုပ်နှံထားတဲ့စီးပွားရေးတွေခုနညီလေးပြောတဲ့ခုနရှေ့မှာဆိုတရုတ်ရဲ့စီးပွားရေးတွေကအများကြီးပဲအများကြီးပဲအများကြီးဟုတ်တယ်ခုနကိုတို့ဒီကျောက်ဖြူကိုတို့ဒီမဒေးကျွန်းပေါ့မဒေးကျွန်းတို့ဘာလို့ဆိုလဲကိုတို့ရေနံပေါ့ဒါတရုတ်နိုင်ငံကိုရေနံပိုက်လိုင်းရနေပြီးတော့မဒေးကျွန်းကနေပြီးတော့တရုတ်နိုင်ငံအထိကိုတင်ပို့နေတာရှိရပေါ့ဒါရခိုင်ဘက်မှာဆိုရင်လည်းညီလေးခုနတန်လွဲတို့ဘာလို့တိမ့်ပြီးပြီဆိုတော့တိတ်မကြဘူးပေါ့နော်ဒါကျောက်ဖြူတို့ဘာလို့တက်ပြီးတော့ဒါဟိုနောက်တိတ်မကြဘူးမဒေးကျွန်းတို့ဘာလို့ဟိုကိုတို့တော်လန်ရေးဟိုတော်လန်ရဲဘော်တွေကနေပြီးတော့ဒါတိမ့်ပိုက်နေမယ်ဆိုရင်ဒါတရုတ်အနေနဲ့တော်တော်ရုပ်ပြဆင်းပြသူစီဝါကြီးထိခိုက်လာမယ်လို့ကိုကတော့မြင်တာပေါ့ညီလေးဟုတ်ကဲ့ဆရာကြီး
ကျွန်တော်မြင်တာလေးလည်းတစ်ခုရှိတယ်။အရင်တော့ကဒါကျွန်တော်တို့ပြည်သူလူထုကိုကျွန်တော်ကြားနေတာတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့သူကနိုင်ငံတရုတ်အပါဝင်နိုင်ငံတကာဘလို့တွေးထားလဲဆိုတော့ဒီတော်လိုင်းစတဲ့ချိန်မှာတော်လိုင်းအင်အားစုတွေကလက်ရှိမြန်မာစစ်တပ်ကိုလုံးဝမနိုင်ပါဘူးလို့သူတို့တွေးထားတာ။ဟုတ်တယ်။တွေးထားတာကြောင့်အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့တော်လိုင်းတပ်ဖွဲ့တွေကိုအဲဒီစစ်တပ်ကချေမုန်းနိုင်လိမ့်မယ်လို့တွေးထားကြနိုင်ငံတကာအဲ့ကြောင့်မလို့တရုတ်ကသူ့ရဲ့စစ်လက်နက်ပစ္စည်းတွေကိုစစ်ကောင်စီကိုထောက်ပံ့ပေးတာဒါပေမဲ့တရုတ်ကတွေးတယ်လို့စစ်ကောင်စီကတခုမှမလုပ်နိုင်ဘူးဟုတ်တယ်မလားသူစီရေးရလဲစစ်ကောင်စီကအာသာထားမရှိဘူးအဲ့တော့သူ့အကျိုးစီးပွားတွေကာကွယ်နိုင်ခြင်းမရှိဘူးဆိုတော့သူ့အမြင်ကလည်းနည်းနည်းပြောင်းလာနောက်ဆုံးမှသူ့ကိုဟိုတရုတ်မြန်မာစန့်ကျင်ရေးဆိုတဲ့ပုံစံမျိုးဒီဆန္ဒပြပွဲဖြစ်လာသူနည်းနည်းတင်းလာတဲ့ဘောမှာရှိတယ်နောက်ဆုံးကျွန်တော်ကြားသိတာဆိုတရုတ်နိုင်ငံမှာဒီမြန်မာနိုင်ငံမှာရှိတဲ့တရုတ်တန်ယုံတွေတော့ထွက်ဖို့အစီအစဉ်အထိပါရှိရဆိုပြီးတော့ကျွန်တော်ကြားသိထားရတယ်အခြေအနေမကောင်းတော့ဘူးနော်ကနဦးပေါ့နော်ကနဦးကြားသိထားရတယ်အဲ့တော့အခုလက်ရှိဒါဝန်ကြီးလာတွေ့တယ်လာတွေ့တဲ့အချိန်မှာဘာသိရလဲရှိသေးလဲဆိုတော့လက်ရှိတန်းရွှေပေါ့နော်စစ်ကောင်းဆောင်ဟောင်းတန်းရွှေကတရုတ်အနေနဲ့မြန်မာနိုင်ငံကိုစီးရေးအကူအညီတွေပေးဖို့ဆိုပြီးတော့တောင်းဆိုတာရှိတယ်အဲ့တော့သူ့ရှိကိုပြန်ကြည့်ရင်လည်းဒီခင်ရီတို့ပါဆိုလည်းရုရှားကိုတောင်းဆိုတာရှိတယ်အဲ့ဒါဘာကိုပြသနေလဲဆိုတော့စစ်တပ်အနေနဲ့စစ်လက်နက်ပစ္စည်းတွေသူ့ရဲ့စစ်အင်အားနှဲပါနေပြီဆိုတဲ့အချက်ကိုတိတာစီတယ်မှန်တယ်တန်းရွှေကြီးကိုယ်တိုင်တောင်းဆိုလိုက်တဲ့ဆရာရဲ့ဒါအကုန်လုံးဒါလူမှုပရိယမလည်းအကုန်တိတာတိကြတယ်ဒါဘာလို့ပြလဲဆိုတော့စစ်တပ်ရဲ့အင်အားနှဲပါလာတဲ့အခြေအနေကိုတိတာစီတယ်ပေါ့နော်အဲနောက်တစ်ခုကစစ်တပ်ကသဘောထားအမြင်ပြောင်းလဲလာတယ်လို့ကျွန်တော်မြင်တယ်ပေါ့နော်ကျွန်တော်မြင်တယ်ဆိုတာအရင်တော့ကဆိုလို့ရှိရင်ဒါ NUG ကိုစစ်တပ်ကသော်ဒီတရုတ်ကအဖက်မလုပ်အခုကကြတော့လက်ရှိဒါဒီတကောင်ပေါ့နော်တကောင်မျိုးကိုတော်လိုင်းအင်အားစုတွေတင်လိုက်တဲ့နောက်မှာတကောင်နီကစက်ရုံကိုဒါတော်လိုင်းအင်အားစုတွေလက်ထက်ရောက်တယ်အဲ့ဒီစက်ရုံကလည်းဒါယင်းနှမြုံနံငွေဒါအမေရိကန်ဒေါ်လာတန်150လောက်ရှိတယ်လို့ယင်းနှမြုံနံထားတယ်လို့သိရတယ်အဲ့တော့မဖြစ်မနေအန်ယူဂျီအစိုးရနဲ့သူကဖြည့်ပြည့်ဆက်ဆံမှာမှန်တယ်ကြီးဆက်ဆံမှာအဲ့တော့ကျွန်တော်တော်လိုင်းတက်ဖွဲ့ရဲ့အကောင်ဆုံးနီးလန့်ပါလဲဆိုတော့စကားဆောင်စီးရီးနီးလန့်ရဖီအာဘီဂျင်းကဒါကျွန်တော်တို့အတွက်ကိုကောင်းကျိုးတွေပို့ပြီးဖြစ်စီနိုင်တယ်ပေါ့နော်နိုင်ငံနီးလန့်နေထားတာလိုက်စီးရီးရပဲကျွန်တော်တို့ထွက်ပေါက်ဖြစ်စီနိုင်တယ်ကျွန်တော်တို့အတွက်အကောင်ဆုံးနီးလန့်ဖြစ်စီနိုင်တယ်ပေါ့နော်နောက်တစ်ခုတရုတ်အနေနဲ့လည်းဒါတော်လိုင်းအရာတွေနဲ့မဖြစ်မနေတွေ့ရတော့မှာပဲပေါ့နော်ဒီလိုအခြေအနေတွေရောက်လာတဲ့အခြေအနေမှာအဲ့တော့ဆရာကြီးဒါအဲကျွန်တော်ဒီရက်ထဲမှာဆိုရင်မြောက်လိုင်းနဲ့တွေ့တဲ့အချိန်တွေမှာဆိုလို့ရှင်လဲဒါအောင်လင်းတွေးလည်းမတွေ့မိဘူးเนาะဟုတ်တယ်အောင်လင်းတွေးဓာတ်ပုံထဲမှာအောင်လင်းတွေးလည်းမတွေ့မိဘူးအောင်လင်းတွေးဘာလောက်လိုက်ပြီလဲတော့ကျွန်တော်မသိလိုက်ဘူးเนาะအဲ့တော့ဆရာကြီးဒါတကောင်ကိစ္စလေးပေါ့เนาะတကောင်ကိစ္စနဲ့တက်ဆက်ထဲမှာပဲဆရာကြီးအဲကျွန်တော်အညာဒေသလေးတွားလိုက်အောင်အညာဒေသကလက်ရှိဟိုတော်လိုင်းတက်ဖွဲ့ကြီးဘက်ကနေပြီးတော့ဒါရှင်ဖွင့်ထားတဲ့ပြောတဲ့စကားလေးတွေဆရာကြီးတည်ထားလေးဆရာနဲ့မျှဝေပြောပါဟိုအညာဒေသမှာကျတော့ဟုတ်ဆိုညီလေးကခုနမြင်းကြံတော့ဟုတ်တယ်မလားတထိုးကြီးတို့ပါတော့ဆိုတာစေးချိန်မြင့်ပြီးတော့ရှင်နေတော်တော်ကောင်းနေပြီးစကားစရန်ကြီးရက်သွားပြီအဲအဲ့လိုအဲ့လိုကြားရတာပေါ့နော်အဲ့ဒီမှာမမကိုတို့ရဲ့လိုအပ်ချက်တွေလည်းရှိတာပေါ့ဒါပေမဲ့တိုက်ပွဲကအခုချိန်မှာကိုတို့ကနောက်ဆုတ်လို့မရဘူးနော်ရှေ့ကိုပဲဒါပို့ပြီးတော့စေးဖီအားပို့ပေးရမယ်ဟိုရွှေရွှေချုံပို့တိုက်ရမယ်ပေါ့နော်အဲအဲ့မှာမှာကိုပြန်မြင်ရတာအညာဒေသမှာကျတော့ညီလေးကဒီဟိုစေးရဲ့ရှုပ်တဲ့တာများရယ်ပေါ့နော်ရှေ့ဒေါ်လာကြီးကလာရှေ့လျှောက်มาတယ်ညီလေးမြင်ပါတယ်လူလေးခံတာဟိုဟုတ်တယ်ဟိုရှေ့လျှောက်ဟိုပါပေါ့ဒီအညာသူညာသားတွေကတော့ခုနလိုတောင်းသူလယ်သမားတွေများတယ်ပေါ့နော်လက်လုံလက်စားများတဲ့အခါကျတော့ဟိုစေးရဲ့ကြတယ်ပေါ့နော်တချို့ဆိုရင်ညီလေးကတကြီးရွယ်ဟိုရှေ့ဒေါ်လာကြီးကလာမှာခုနလိုငကတ်တို့ပါတော့ရှုပ်ပြီးတော့အဲ့ဒီလိုမျိုးလှူကြတာမျိုးတွေပေါ့နော်အခုအချိန်မှာတော့ဒီအညာဒေတာဒေါ်လာကြီးအချိန်ညှင့်လာတဲ့အတွက်ကြောင့်ဇာနာရိတ်ခါလိုအပ်မှုတွေလက်နက်ခရံလိုအပ်မှုတွေကိုတွားတွေ့ရတယ်ပေါ့ဘာကြောင့်တွားတွေ့ရလဲဆိုအခုဆိုကိုတို့ဒီအညာဒေတာမှာပဲအဲခုန MI70 တို့ MI35 တို့ဒီလိုလေယာဉ်မျိုးတွေကအခုထိစဉ်သက်နေတာကိုကြည့်ချင်းအဖြစ်ဒါကအညာဒေတာမှာခုနလေယာဉ်ပစ်တာမျိုးပေါ့နော်လေဟိုဟိုပါပေါ့ပစ်ခတ်နိုင်တဲ့ဟိုလက်နက်မျိုးတွေလိုအပ်လာပဲအဲ့အဲ့ဒီမှာမှာခုနလိုဟိုကိုတို့တော်လိုင်းရဲဘော်တွေကိုခုနလိုဒီကိုတို့ဒီတော်လိုင်းအစိုးရပေါ့အန်ယူဂျီအစိုးရအနေနဲ့လဲဟိုဟိုလိုအပ်တလောက်တော့ပေါ့သူကလည်းဟိုထောက်ပံ့တာပေါ့နော်ဒါပေမဲ့ထောက်ပံ့နေဆိုပြီးမဲ့လဲအန်ယူဂျီအစိုးရကလည်းခုနလိုဟိုစက္ကဆာနဲ့ပြန်ရှင်လို့ရှိရင်ဟိုစက္ကဆာကမှသူ့ကိုစက္ကဆာကိုကြောထောက်နောက်ခံလုပ်ပေးတယ်တရုတ်တို့ရုရှားတို့ကဆစ်လက်နက်ပစ္စည်းတွေရှိတယ်နောက်တစ်ခုကစက္ကဆာမှာခုနလိုလိုတလောက်ပတ်စံကိုရိုက်ထုတ်နေတယ်ဝါစီပတ်စံဆက်ရုံရှိရပေါ့နော်ဒီတို့အဲအဲ့ဒီမှာမှာကိုရိုရဲ့ဒီ UNG အစိုးရကိုပြန်ကြည့်မယ်ဆိုရင်ဒါဟို UNG အစိုးရမှာဘာမှပိုင်ဆိုင်မှုမရှိဘူးပေါ့နော်ဝင်ငွေမရှိတဲ့အတွက်ကြောင့်ကိုရိုရဲ့ပြည်သူလူထုရဲ့ပံ့ပိုးမှုနဲ့ပဲဒီအစိုးရဟိုရက်တည်နေရတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟိုရေးချိန်မှာကြတော့ဒါအစိုးရအနေနဲ့လည်းကိုရိုပြည်သူလူထုကပဲကြောထောက်နောက်ခံလုပ်ပြီးတော့ဒီ UNG အစိုးရကိုလည်းပံ့ပိုးပေးတယ်လို့မျိုး
နောက်တစ်ခုကကိုရိုဒီအညာဒေတာပေါ့နော်ညာဒေတာကတော်လိုင်းရဲဘော်တွေကိုလည်းဒီထက်မကပို့ပြီးတော့ကိုရိုပြည်သူလူထုနေအနေနဲ့ပို့ပြီးပံ့ပိုးပေးခြင်းနဲ့ပံ့ပိုးနိုင်ရင်တော့ပိုကောင်းတာပေါ့အဲ့ဒီမှာမှခုလူဒီကိုရိုမြန်မာနိုင်ငံအတွင်းထဲမှာဟိုစစ်ပွဲတွေဖြစ်နေတယ်တိုက်ပွဲတွေဖြစ်နေတဲ့အခါကျတော့ညီလေးကတချို့ပတ်စံရှိတဲ့လူရဲ့လူတန်းကျင်ပေမဲ့ခုနကလို့စစ်ဆောင်ဒေတာတို့အဲ့လိုမျိုးတွေဟိုရှောင်းနေရတဲ့အတွက်ကြောင့်အခက်အခဲတွေအများကြီးပဲပေါ့နော်အဲ့ဒါအောင်မှကိုကဒီ request လုပ်ချင်တာနိုင်ငံတကာရောက်နေတဲ့ကိုတို့မြန်မာပြည်ပွားတွေကိုပဲအဲကိုတို့ကမေတ္တာရက်ခံပြီးတော့ပေါ့နော်ဒါဟိုညာဒေတာကိုအခုချိန်မှာပို့ပြီးတော့ပံ့ပိုးကူညီပေးပါလို့ကိုကတော့ပြောချင်တာပေါ့ဟုတ်တယ်ဆရာကြီးအခုဒါကျွန်တော်တို့ရှေ့မှာဆိုရင်လက်ရှိမြင်းကြံနှစ်ထိုးကြီးဆိုတာကအဲဆက်တဲ့ပြန်ပြောလိုက်မှာပေါ့နော်အဲလက်ရှိဒါမြင်းကြံနှစ်ထိုးကြီးဆိုရင်စကားစရန်နေရာတွေရက်သွားပြီအဲ့ဒီမှာရှိတဲ့စကားစလက်အောက်ခံဝင်တန်းတွေကလည်းထွက်ပြေးသွားပြီဆိုပြီးကျွန်တော်ကြားသိရတယ်။အဲစစ်တပ်နဲ့တူတူကိုပြန်ကြိတ်နေတဲ့အနေထားပေါ့နော်။စစ်တပ်ကဒီကတော့လေရင်ဟဲ့ရင်တုံးနေရပါနော်။အဲ့လိုအနေထားကြီးကိုရောက်လာတဲ့တော်လိုင်းတပ်ဖွဲ့တွေဗျာ။အဲတော်လိုင်းတပ်ဖွဲ့တွေစီးရဖီအာပေးလာတဲ့နောက်မှာကျွန်တော်တို့ပျော်စရာတွေအများကြီးတွေ့လာရတယ်။အတမျိုးပြီးတမျိုးသိနေငါတို့နေရာလေးငါတို့လွံ့မြောက်တော့မယ်။တော်လိုင်းတပ်ဖွဲ့တွေကအသက်ဘေးတိုက်နေတဲ့အနေထားမှာကျွန်တော်တို့ပြည်သူတွေကလည်းဒါဟိုတက်နိုင်တဲ့ဘက်ကနေပြီးတော့တအားသေးပါဝင်တာအကောင်ဆုံးနီးလန်းပေါ့နော်မှန်ပါတယ်မှန်တယ်အဲ့မှာပါညီလေးကထပ်ပြောချင်တာခုလားဟိုတော်လိုင်းတက်ဖွဲ့တဲမှာမှာပေါ့နော်အညာဒေတာဆိုနေလေပို့တက်နိုင်ငံလုံးပေါ့နော်ဟိုတော်လိုင်းရဲဘော်တွေကညီလေးကအသက်ပေးုံနေမကဘူးသူတို့ရဲ့ပိုင်ဆိုင်မှုပေါ့ခုနကလဲရှိလဲလဲပေါင်းလဲရောင်းဟုတ်တယ်မလားသူတို့နောက်တစ်ခုကအမျိုးသမီးမှာရှိတဲ့လက်ဝဲရတနာလေးတွေပြန်ပြီးတော့ခုနကဟိုရောင်းချတာမျိုးပေါ့အကံပိန်းလောက်တာမျိုးတွေမှာလဲကိုတို့ပြည်သူလူထုတွေလည်းပါဝင်ကူညီပေးပါအောင်လို့ဟိုထပ်ပြောချင်တာပေါ့နော်။ဟုတ်ကဲ့ဆရာကြီးဟုတ်။အဲဆိုတော့အခုလို့အရှင်နေတိရောက်လာတော်လိုင်းတက်ဖွဲ့ရပြည်သူတရလုံးရဲ့ပါဝင်မှုပေါ့နော်။ဟုတ်ပါတယ်။အဲ့ဒီလိုပါဝင်မှုကြောင့်နိုင်ငံတကာအမြင်တွေပါပြောင်းလဲသွားတယ်။ဟုတ်တယ်။ဟုတ်တယ်မလား။အခုဆိုလို့ရှိရင်ဒါရှင်းမယ်ကျွန်တော်ပြောလို့မြင်းကြံတို့ဘာလို့ဆိုတာဒါလက်ရှိစကားစရန်တွေရက်သွားတဲ့အနေအထားမျိုးအဲ့လိုပုံစံမျိုးပဲလက်ရှိဒါမြေပြန်လက်ရှိပေါ့နော်လက်ရှိအရှင်နေမှာကျွန်တော်တို့ဒါတိထားရတဲ့ဒနေ့တွေပြန်မျှမယ်ဆိုရင်မန္တလေးစကိုင်းမကွေးတင်ရရစစ်ချိန်မြင့်တော့မှာဟုတ်တယ်စစ်ချိန်မြင့်တော့မြင့်လာလေပြည်သူလူထုရဲ့ပါဝင်မှာပို့ပြီးအရေးကြီးရဟုတ်ပါတယ်ဟုတ်တယ်မလားဟုတ်တယ်စကားစနိုင်တော့ကျွန်တော်မတွေးရဲစရာပဲဟုတ်တယ်အခုတော့မှဒီလောက်ထိစကားစရဲ့ဖိနှင်းငွေကျွန်တော်ကြုံနေရတာဟုတ်တယ်ဟုတ်မှာကျွန်တော်ရှေ့မှာဆိုပြောတယ်စစ်ဆောင်ပြည်သူတွေကိုဘယ်လိုတွေအတုံးချလိုက်တာဟုတ်တယ်မလားဟုတ်တယ်သူတို့အနိုင်ကျင့်လိုက်ရနောက်ဆုံးဒါစစ်မှုစစ်ထဲကိုအတင်းအားမဆွတ်သွင်းလာပြီးဖြစ်လာတယ်အဲ့တော့ဒီလိုဒုက္ခတွေမခံစားဘူးဆိုရင်တော်လိုင်းတက်ဖွဲ့တွေများကူများလူပေါ့နော်အဲဒါကကိုကျိုးအတွက်မဟုတ်ဘူးအခုလက်ရှိကျကျွန်တော်တော်လိုင်းရေးတက်ဖွဲ့လက်ထက်ကိုရောက်လာမြို့ပေါင်း89မြို့ဆိုတာအလကားရလာတော့မဟုတ်ဘူးမှန်တယ်မှန်တယ်တော်လိုင်းတက်ဖွဲ့တွေရဲ့ဒါအသက်တွေဘဝတွေရင်းပြီးတော့ပြည်သူတွေရဲ့ချွေးနှဲစာပေါဝင်ကူညီမှုတွေကြောင့်ဒီလောက်ကြီးအရှင်တွေရောက်လာတာနောက်ဆုံးတခြားမပြောနဲ့ဒါတရုတ်နိုင်ငံလိုအိန္ဒိယအိယဟွာနိုင်ငံကြီးရတောင်မှအမြင်တွေပြောင်းလဲလာပြီးဟာမြောက်လိုင်းနဲ့လာတွေ့ရတဲ့အနေအထားမျိုးတွေမြောက်လိုင်းမင်းအသုံးမကျပါဘူးဆိုတဲ့ပုံစံမျိုးတွေဒီဒါဟိုတဲမပြောပင်မဲ့ဒီလိုအရှင်တွေဒီလာပြောသွားတာပေါ့နော်အဲ့လိုအခြေအနေဒီနိုင်ငံတကာရဲ့အမြင်တွေပြောင်းလဲသွားတယ်ဆိုတာဒါပြည်သူလူထုရဲ့ပါဝင်မှုကြောင့်ပါပေါ့နော်အဲအဲ့ဒါကြောင့်မို့လို့လက်ရှိဒါစီးရေးအချိန်မြင့်တဲ့အချိန်တွေမှာဒါပြည်သူလူထုအနေနဲ့ပို့ပြီးပါဝင်ပေးတင်တယ်နောက်ဆုံးဒါ update သတင်းလေးတစ်ခုသတင်းကောင်းလေးတစ်ခုလည်းပြောလာအောင်မယ်အဲ့ဒါကဒါဖားကန့်ဒါလမောင်ပြူဟာကုန်းကိုဒါ KI နဲ့ပူးပေါင်းတပ်တွေကတိမ့်မိုက်နိုင်ခဲ့တယ်အဲ့ဒါကဘာလို့ဝမ်းသာစရာလဲဆိုတော့လက်ရှိဖားကန့်ဆိုတာကစက္ကဆရဲ့ဘန္နာရေးမှာအရေးကြီးတဲ့အထောက်အကူတစ်ခုဖြစ်နေတယ်အဲ့လိုမျိုးဖားကန့်မှရှိတယ်ဒါလက်ရှိစကားစရဲ့ထောက်တိုင်တွေကိုကျွန်တော်တို့ကဖြုတ်ချနိုင်တဲ့ဆိုရင်လေစကားစရဲ့ဘန္နာရဲ့ချူရင်းသွားမှာဒါစကားစကိုဒါအားနေသွားအောင်လုပ်နိုင်တဲ့အချက်တစ်ခုပဲဖြစ်တယ်ပေါ့နော်ဟုတ်ပါတယ်ဟုတ်ကဲ့ပါဆရာကြီးအဲ့ဆိုရင်ကျွန်တော်ဒီလောက်ပဲလေဆွေးနွေးပေးဆရာကြီးလည်းကျေးဇူးအများကြီးတင်ပါတယ်ဆရာဟုတ်ဟုတ်ကဲ့ပါအခုပြောပြသွားတော့လက်ရှိပေါ့နော်ဒါစစ်ကောင်းဆောင်မင်းအောင်လှိုင်ကိုဒါတရုတ်နိုင်ငံရဲ့ဝန်ကြီးကလာရောက်တွေ့ဆုံသွားပါဝင်လက်ရှိကျွန်တော်တို့ဒါမြေပြန့်ဒေသမှာစစ်ချိန်မြင့်လာတဲ့အခြေအနေမှာဒီလူလူရဲ့ပါဝင်မှုကအဓိကကျတယ်ဆိုတဲ့အကြောင်းကိုကျွန်တော်နဲ့ဆရာနေဝင်အောင်ကဆွေးနွေးတင်ပြသွားခြင်းဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျ